ဒီနေ့ ABC အခြေခံအင်္ဂလိပ်စာသင်ခန်းစာအနေနဲ့ဆက်လက်ပြီးတော့လေ့လာရမှာကအခြေခံနာမဝိသေသနအကြောင်းရဲ့နောက် noun be adjective မှာအသုံးပြုမယ်အခြေခံဝကြ၄မျိုးအကြောင်းကိုလေ့လာကြရမှာဖြစ်ပါတယ် but to be အခန်းမှာဆရာတို့နီး၅မျိုးရှိပါတယ်နီး၅မျိုးကတော့ noun be noun ဖြစ်ကြောင်းကိုပြတယ် noun be place ရှိကြောင်းကိုပြတယ် noun be adjective အရေးချင်းအရေးသွေးတို့ကိုပြတယ် noun be verb ing ပြုလုပ်ကြောင်းကိုပြတယ် noun be verb eden ခံရကြောင်းကိုပြတယ်ဒါကတော့ verb to be ရဲ့အောက်မှာရှိတဲ့နီး၅မျိုးဖြစ်ပါတယ်အဲ့ဒီထဲမှာနံပါတ်1ဖြစ်တဲ့ noun be noun ဖြစ်ကြောင်းကိုပြတဲ့ပုံစံသင်ခန်းစာတွေကိုရှေ့မှာလေ့လာခဲ့ပြီးနောက် noun be place ရှိကြောင်းကိုပြတဲ့ပုံစံတွေကိုလည်းပဲရှေ့မှာလေ့လာခဲ့ပြီးပါပြီဒီနေ့လေ့လာရမှာကတော့ noun be adjective noun be adjective ကတော့အရေးအချင်းအရေးအသွေးသို့မဟုတ်အရေးအတွက်တို့ကိုပြတဲ့ဝကြတွေအခန်းကဏ္ဍဖြစ်ပါတယ်noun be adjective ဆိုတဲ့ဒီအခန်းကိုသွားတဲ့အခါမှာပထမဆုံးအနေနဲ့ basis adjective အခြေခံနာမဝိသေသနလေးတွေကိုဒီနေရာမှာပထမဆုံးလေ့လာရမှာဖြစ်ပါတယ် happy ပျော်ရွှင်သော happy ပျော်ရွှင်သော sad ဝမ်းနည်းသော sad ဝမ်းနည်းသော rich ချမ်းသာသော rich ချမ်းသာသော poor ဆင်းရဲသော poor ဆင်းရဲသော honest ရိုးသားသော honest ရိုးသားသော dishonest မရိုးသားသော dishonest မရိုးသားသော beautiful လှပသော beautiful လှပသော ugly ရုပ်ဆိုးသော ugly ရုပ်ဆိုးသော kind တနာကျင်နာတတ်သော kind တနာကျင်နာတတ်သော cruel ရက်စက်သော cruel ရက်စက်သောဒါ10လုံးရှိပါပြီနောက်ထပ်ဆက်လေ့လာကြအောင် lucky ကံကောင်းသော lucky ကံကောင်းသော unlucky ကံမကောင်းသော unlucky ကံမကောင်းသော young ငယ်ရွယ်သော young ငယ်ရွယ်သော old အသက်ကြီးသော old အသက်ကြီးသော healthy ကျန်းမာသော healthy ကျန်းမာသော graceful ကျက်သရေရှိသော graceful ကျက်သရေရှိသော polite ယဉ်ကျေးသော polite ယဉ်ကျေးသော successful အောင်မြင်သော successful အောင်မြင်သော patient စိတ်ရှည်သော patient စိတ်ရှည်သော impatient စိတ်မရှိသော impatient စိတ်မရှိသောဒါဆိုရင်နာမဝိသေသနအလုံး20ရသွားပါပြီနောက်ထပ်အလုံး20ဆက်ပြီးတော့လေ့လာကြရအောင် easy လွယ်ကူသော easy လွယ်ကူသော difficult ခက်ခဲသော difficult ခက်ခဲသော expensive ဈေးကြီးသော expensive ဈေးကြီးသော persevering စွဲကောင်းသော persevering စွဲကောင်းသော diligent ဝိရိယရှိသောကြိုးစားသော diligent ဝိရိယရှိသောကြိုးစားသော intelligent ဉာဏ်ကောင်းသော intelligent ဉာဏ်ကောင်းသော mature ရင့်ကျက်သော mature ရင့်ကျက်သော immature မရင့်ကျက်သော immature မရင့်ကျက်သော important အရေးကြီးသော important အရေးကြီးသော necessary လိုအပ်သော necessary လိုအပ်သောနောက်ထပ်10လုံးလေ့လာကြည့်ရအောင် essential မရှိမဖြစ်လိုအပ်သော
essential မရှိမဖြစ်လိုအပ်သော effective ထိရောက်သော effective ထိရောက်သော useful အသုံးဝင်သော useful အသုံးဝင်သော meaningful အဓိပ္ပာယ်ရှိသော meaningful အဓိပ္ပာယ်ရှိသော meaningless အဓိပ္ပာယ်မရှိသော meaningless အဓိပ္ပာယ်မရှိသော good nature စိတ်သဘောထားကောင်းသော good natured စိတ်သဘောထားကောင်းသော kind hearted တနာကျင်နာတတ်သော kind hearted တနာကျင်နာတတ်သော far sighted အမြင်ကျယ်သော far sighted အမြင်ကျယ်သော short sighted အမြင်ကျဉ်သော short sighted အမြင်ကျဉ်သော courageous တတိရှိသောရဲဝံ့သော courageous တတိရှိသောရဲဝံ့သောဒါကတော့အခြေခံအနေနဲ့သိထားရမယ်နာမဝိသေသနာအလုံး40ဖြစ်ပါတယ်ဒီအလုံး40နဲ့ဆရာတို့ရှေ့ဆက်ပြီးတော့သင်ခန်းစာတွေမှာလေ့ကျင့်သွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအလုံး40ကိုကြည်ညက်အောင်လေ့လာထားဖို့လိုအပ်ပါတယ် noun ဒီ adjective ကတော့အရေးအချင်းအရေးအသွေးအရေးအတွက်တို့ကိုပြပါတယ်ဒီအရေးအချင်းအရေးအသွေးအရေးအတွက်တို့ကိုပြတဲ့အခြေခံဝါကျ၄မျိုးကိုဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင်ပထမဆုံးပစ္စုပန်မှာလည်းပထမဆုံး pronoun I နဲ့လေ့ကျင့်ကြရအောင် I ကပစ္စုပန်မှာ verb to be က am နဲ့တွဲပါတယ် I am not am I and I နောက်ကကွက်လက်ထဲမှာ noun be adjective အခန်းဖြစ်လို့မို့ adjective တစ်လုံးကိုယူပြီးတော့လေ့ကျင့်သွားမယ်ဒီနေရာမှာယူပြီးတော့လေ့ကျင့်မယ် adjective လေးကတော့ successful ဖြစ်ပါတယ်ဒါဆိုရင်လေ့ကျင့်ကြရအောင် I am successful I am not successful am I successful and I successful successful ရဲ့အဓိပ္ပာယ်ကအောင်မြင်သောဖြစ်ပါတယ် I am successful ငါအောင်မြင်တယ်ဒါကပစ္စုပန်မှာအတိတ်ဆိုရင်တော့ငါအောင်မြင်ခဲ့တယ်လို့ပြောမယ် I was နဲ့တွဲပါတယ် I wasn't I was successful I wasn't successful was I successful wasn't I successful အနာဂတ်ဆိုရင်တော့ I က will be နဲ့တွဲပါတယ် I will be I won't be will I be won't I be I will be successful ငါအောင်မြင်ပါလိမ့်မယ် I won't be successful will I be successful won't I be successful နောက်ထပ် I ပြီးတော့ we နဲ့လေ့ကျင့်မယ် we ကပစ္စုပန်မှာ verb to be က are နဲ့တွဲပါတယ် we are we and are we are successful we and successful are we successful and we successful we အတိတ်က will နဲ့တွဲပါတယ် we will we want will we want we will successful we want successful will we successful want we successful အနာဂတ်မှာ we က will be နဲ့တွဲပါတယ် we will be we won't be will we be won't we be we will be successful we won't be successful will we be successful won't we be successful now you နဲ့လေ့ကျင့်မယ် you are you and are you and you are successful you and successful are you successful and you successful အတိတ်နဲ့လေ့ကျင့်မယ် you will you want will you want you will successful you want successful will you successful want you successful အနာဂတ်နဲ့လေ့ကျင့်မယ် you will be you won't be will you be won't you be you will be successful you won't be successful will you be successful won't you be successful he နဲ့လေ့ကျင့်မယ် he is he ကပစ္စုပန်မှာ is နဲ့တွဲတယ် he is he isn't is he isn't he is successful he isn't successful is he successful isn't he successful အတိတ်မှာ was နဲ့တွဲတယ်
he was, he wasn't, was he, wasn't he. He was successful, he wasn't successful, was he successful, wasn't he successful. အနာဂတ်မှာ will be နဲ့တွဲပါတယ် he will be, he won't be, will he be, won't he be. He will be successful, he won't be successful, will he be successful, won't he be successful. he ပြီးတော့ she နဲ့လေ့ကျင့်အောင်မယ် she က is နဲ့ပဲတွဲပါတယ် she is, she isn't, is she, isn't she. She is successful, she isn't successful, is she successful, isn't she successful. အတိတ်နဲ့လေ့ကျင့်မယ် she was, she wasn't, was she, wasn't she. She was successful, she wasn't successful, was she successful, wasn't she successful. အနာဂတ်နဲ့လေ့ကျင့်မယ် she will be, she won't be, will she be, won't she be. She will be successful, she won't be successful, will she be successful, won't she be successful. Now သူတို့ရဲ့ he she ရဲ့အများ they နဲ့လေ့ကျင့်မယ် they ကတော့အများဖြစ်လို့ပစ္စုပန် are နဲ့တွဲပါတယ် they are, they aren't, are they, aren't they. They are successful, they aren't successful, are they successful, aren't they successful. they ကအတိတ်မှာ will နဲ့တွဲပါတယ် they will successful, they weren't successful, were they successful, weren't they successful. အနာဂတ်မှာ will be နဲ့တွဲပါတယ် they will be successful, they won't be successful, will they be successful, won't they be successful. ဒါကတော့ပစ္စုပန်အတိတ်အနာဂတ်ကာလ၃မျိုးလုံးကို noun be adjective အခန်းမှာဆရာတို့အခြေခံဝါကျ၄မျိုးနဲ့လေ့ကျင့်လိုက်တဲ့သင်ခန်းစာဖြစ်ပါတယ်နောက်ထပ် noun be adjective အခြေခံဝါကျ၄မျိုးလေ့ကျင့်ခန်းသင်ခန်းစာတွေကိုဆက်လက်ပြီးတော့လေ့ကျင့်ကြရအောင်လေ့ကျင့်ခန်းသင်ခန်းစာဖြစ်တဲ့အတွက်ကြောင့်မို့လို့ကျင့်ညက်အောင်လေ့ကျင့်ဖို့လိုအပ်ပါတယ်တွက်လက်အောင်လေ့ကျင့်ဖို့လိုအပ်ပါတယ်လွယ်ပေမဲ့လေ့ကျင့်ကြရမှာဖြစ်ပါတယ်ဒါကြောင့်ဆရာနဲ့အတူလေ့ကျင့်ကြရအောင်ပထမဆုံး mama is အဲ့ဒီမှာ mama is နဲ့ဝါကျ၄မျိုးရှိပါတယ် mama ကတော့ဒါက noun ဖြစ်ပါတယ် is ကတော့ but to be be ကရိယာဖြစ်ပါတယ်နောက်မှာဆရာတို့ adjective တင်တော်တဲ့ adjective တစ်လုံးလုံးထည့်ပေးမှာဖြစ်ပါတယ် noun be adjective အခန်းဖြစ်ပါတယ် Mama is honest Mama ကရိုးသားတယ် Mama isn't honest Mama ကမရိုးသားဘူး Is Mama honest Mama ရိုးသားလား Isn't Mama honest Mama ကမရိုးသားဘူးလား Mama is beautiful Mama ကလှတယ် Mama isn't beautiful Mama ကမလှဘူး Is Mama beautiful Mama ကလှလား Isn't Mama beautiful Mama ကမလှဘူးလား Mama is graceful Mama ကကြက်တည်ရှိတယ် graceful ရဲ့အဓိပ္ပာယ်ကကြက်တည်ရှိသောဖြစ်ပါတယ် adjective ပါ Mama isn't graceful Mama ကကြက်တည်မရှိဘူး Is Mama graceful Mama ကကြက်တည်ရှိလား Isn't Mama graceful Mama ကကြက်တည်မရှိဘူးလားလေ့ကျင့်ခန်းသင်ခန်းစာတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာနဲ့အတူကြိုးစားပြီးတော့နောက်ကနေလေ့ကျင့်ကြည့်ပါမှတ်သားကြည့်ပါ Mama is petulant petulant ဆိုတဲ့ဒီ adjective ရဲ့အဓိပ္ပာယ်ကတော့စိတ်ကောက်တတ်တော်လို့ရပါတယ်ဒီတော့ Mama is petulant Mama ကစိတ်ကောက်တတ်တယ် Mama isn't petulant Mama ကစိတ်မကောက်တတ်ဘူး Is Mama petulant
Mamaစိတ်ကောက်တက်လား Isn't Mama petulant? Mamaစိတ်မကောက်တက်ဘူးလားဒီမှာ Mama ကတော့ noun ဖြစ်ပါတယ်အဲ့ဒီ noun ကို pronoun ပြောင်းတဲ့အခါမှာ Mama ဆိုတော့အမျိုးသမီးဖြစ်တဲ့အတွက်ကြောင့်မို့လို့ she လို့ pronoun ပြောင်းရမှာဖြစ်ပါတယ် she ကလည်းပဲ is နဲ့တွဲပါတယ် Mama ကလည်း is နဲ့တွဲပါတယ်သူက အနေစက်ချက်ဖြစ်နေလို့ပါဒီတော့နောက်ထပ် she နဲ့လေ့ကျင့်ကြရအောင် she ကတော့ pronoun ဖြစ်ပေမဲ့ဆရာတို့သူ့ကိုဒီနေရာမှာ noun အနေနဲ့ပဲရှုပါတယ်ဘာကြောင့်လဲဆိုရင် noun နဲ့ pronoun တွေကအမျိုးတွေဖြစ်တယ်တအိမ်ထဲမှာဝင်လို့ထွက်လို့ရတယ်တအိမ်ထဲမှာနေလို့ရတယ်ဒါကြောင့်မို့လို့ she ဆိုတဲ့ pronoun ကိုလည်းပဲဆရာတို့ noun လို့သတ်မှတ်ပါတယ်ဒါကြောင့်မို့လို့ noun ပြီး adjective လို့ခေါင်းစဉ်မှာပေးထားတာဖြစ်ပါတယ်ဒီတော့ she is နဲ့လေ့ကျင့်ကြရအောင် she is beautiful သူမကလှတယ် she isn't beautiful သူမကမလှဘူး is she beautiful သူမကလှလား isn't she beautiful သူမကမလှဘူးလား she is graceful သူမကကြက်တရေရှိတယ် she isn't graceful သူမကကြက်တရေမရှိဘူး is she graceful သူမကကြက်တရေရှိလား isn't she graceful သူမကကြက်တရေမရှိဘူးလား she is good nature သူမကသဘောကောင်းတယ် she isn't good nature သူမကသဘောမကောင်းဘူး is she good nature သူမကသဘောကောင်းလား isn't she good nature သူမကသဘောမကောင်းဘူးလားနောက်ထပ် she is she isn't is she isn't she ဒီအခြေခံဝကြ၄မျိုးနဲ့နောက်မှာတင့်တော်တဲ့ adjective လေးတွေကိုအစားထိုးပြီးတော့ဆက်လက်လေ့ကျင့်ကြမယ်ပထမဆုံး happy happy ကိုအစားထိုးလေ့ကျင့်ရအောင် she is happy she isn't happy is she happy isn't she happy sad she is sad she isn't sad is she sad isn't she sad rich she is rich she isn't rich is she rich isn't she rich poor she is poor she isn't poor is she poor isn't she poor healthy she is healthy she isn't healthy is she healthy isn't she healthy young she is young she isn't young is she young isn't she young old she is old she isn't old is she old isn't she old mature she is mature she isn't mature is she mature isn't she mature ဆက်လက်ပြီးတော့နောက်ထပ် adjective ကလေးတွေအစားထိုးဆက်လေ့ကျင့်ရအောင် polite ယဉ်ကျေးသောသူမကယဉ်ကျေးတယ် she is polite she isn't polite is she polite isn't she polite lovely သူမကချစ်စရာကောင်းတယ် she is lovely she isn't lovely is she lovely isn't she lovely gorgeous သူမကအရန်လာတယ် she is gorgeous she isn't gorgeous is she gorgeous isn't she gorgeous good nature သူမကသဘောကောင်းတယ် she is good nature she isn't good nature is she good nature isn't she good nature good hearted သူမကစိတ်ကောင်းရှိတယ် she is good hearted
She isn't good-hearted. Is she good-hearted? Isn't she good-hearted? Kind-hearted. သူမကတနာကျင်နာတတ်တယ် She is kind-hearted. She isn't kind-hearted. Is she kind-hearted? Isn't she kind-hearted? Far-sighted. အမြင်ကျယ်တယ်သူမကအမြင်ကျယ်တယ် She is far-sighted. She isn't far-sighted. Is she far-sighted? Isn't she far-sighted? Short-sighted. အမြင်ကျဉ်သောသူမကအမြင်ကျဉ်တယ် She is short-sighted. She isn't short-sighted. Is she short-sighted? Isn't she short-sighted? ဒါကတော့ she နဲ့အခြေခံဝါကျ၄မျိုးကိုနောက်ကအဖြစ်ပုံမှာတင့်တော်တဲ့ adjective ကလေးတွေအစားထိုးပြီးတော့လေ့ကျင့်လိုက်တာဖြစ်ပါတယ်နောက်ရှိပြီးတော့ဆရာတို့ကို is ဆိုတဲ့ဒီအခြေခံဝါကျ၄မျိုးနဲ့ဆက်ပြီးတော့လေ့ကျင့်မယ်ကိုကတော့ဒါက noun is က be နောက်က adjective တင့်တော်တဲ့ adjective ကလေးတွေအစားထိုးလေ့ကျင့်မယ်ကို is honest ကိုကရိုးသားတယ်ကို isn't honest ကိုကမရိုးသားဘူး is ကို honest ကိုကရိုးသားလား isn't ကို honest ကိုကမရိုးသားဘူးလားကို is handsome ကိုကခန့်နေချောတယ်ကို isn't handsome ကိုကမခန့်ဘူးမချောဘူး is ကို handsome ကိုကခန့်လားချောလား isn't ကို handsome ကိုကမခန့်ဘူးလားမချောဘူးလားကို is courageous ကိုကတတိရှိတယ်ကို isn't courageous ကိုကတတိမရှိဘူး is ကို courageous ကိုကတတိရှိလား isn't ကို courageous ကိုကတတိမရှိဘူးလားဒီမှာကိုဆိုတာကတော့ noun ဖြစ်ပါတယ်သူ့ကို pronoun ပြောင်းတဲ့အခါမှာတက်ရှိလူယောက်ျားဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့ pronoun က he ဖြစ်ပါတယ် he ကလည်း is နဲ့တွဲပါတယ်ဒီတော့ he နဲ့ဆက်လက်ပြီးတော့အစားထိုးလေ့ကျင့်ကြည့်ရအောင် He is good nature သူကသဘောကောင်းတယ် He isn't good nature သူကသဘောမကောင်းဘူး Is he good nature သူကသဘောကောင်းလား Isn't he good nature သူကသဘောမကောင်းဘူးလား He is optimistic သူကအကောင်းမြင်တတ်တယ် optimistic ရဲ့အဓိပ္ပာယ်ကအကောင်းမြင်တတ်သောဆိုတဲ့ adjective ဖြစ်ပါတယ် He isn't optimistic သူကအကောင်းမမြင်တတ်ဘူး Is he optimistic သူကအကောင်းမြင်တတ်လား Isn't he optimistic သူကအကောင်းမမြင်တတ်ဘူးလား He is pessimistic သူကအဆိုးမြင်တတ်တယ် pessimistic ကတော့ခုနက optimistic ရဲ့စံကျင်ဘက်စကားလုံးဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကအဆိုးမြင်တတ်သောဖြစ်ပါတယ် He isn't pessimistic သူကအဆိုးမမြင်တတ်ပါဘူး Is he pessimistic သူကအဆိုးမြင်တတ်လား Isn't he pessimistic သူကအဆိုးမမြင်တတ်ဘူးလား He နဲ့ပြီးတော့နောက်ထပ်သူတို့ရဲ့အများဖြစ်တဲ့ they နဲ့လေ့ကျင့်မယ် They are they aren't are they aren't they နောက်မှာတင့်တော်တဲ့ adjective လေးတွေကိုအစားထိုးလေ့ကျင့်သွားမယ် They are honest သူတို့ကရိုးသားကြတယ် They aren't honest သူတို့ကမရိုးသားကြဘူး Are they honest သူတို့ကရိုးသားကြလား
aren't they honest သူတို့ကမယိုသားကြဘူးလား they are partial သူတို့ကဗတ်လိုက်ကြတယ် they aren't partial သူတို့ကဗတ်မလိုက်ကြဘူး are they partial သူတို့ကဗတ်လိုက်ကြလား aren't they partial သူတို့ကဗတ်မလိုက်ကြဘူးလားဒီမှာ partial ဆိုတဲ့ adjective အဓိပ္ပာယ်ကတော့ဗတ်လိုက်တော့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် they are wicked သူတို့ကကောက်ကျစ်ကြတယ် they aren't wicked သူတို့ကမကောက်ကျစ်ကြဘူး are they wicked သူတို့ကကောက်ကျစ်ကြလား aren't they wicked သူတို့ကမကောက်ကျစ်ကြဘူးလား wicked ကောက်ကျစ်တော့ဆိုတဲ့ adjective ဖြစ်ပါတယ် they are self-centered သူတို့ကအတ္တကြီးကြတယ် they aren't self-centered သူတို့ကအတ္တမကြီးကြပါဘူး are they self-centered သူတို့ကအတ္တကြီးကြသလား aren't they self-centered သူတို့ကအတ္တမကြီးကြဘူးလားဒီမှာတော့ self-centered ဆိုတဲ့ adjective အဓိပ္ပာယ်ကတော့အတ္တကြီးသောသို့မဟုတ်တကူကောင်းဆန်သောဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အခြားသင်လျော်တဲ့ adjective ကလေးတွေကိုအစားထိုးပြီးတော့လေ့ကျင့်ကြရအောင်သူကရှင်ကျေးတယ် he is polite he isn't polite is he polite isn't he polite polite ပြီးတော့ persevering ဆွဲကောင်းသောအလုပ်ကြိုးစားသောသူကဆွဲကောင်းတယ် he is persevering he isn't persevering is he persevering isn't he persevering courageous ရဲရင်သောတတိရှိသောသူကရဲရင်နဲ့ he is courageous he isn't courageous is he courageous isn't he courageous good nature သဘောကောင်းသောသူကသဘောကောင်းတယ် he is good nature he isn't good nature is he good nature isn't he good nature good hearted သူကစိတ်ကောင်းရှိတယ် he is good hearted he isn't good hearted is he good hearted isn't he good hearted kind hearted သူကတနာကျင်နာတတ်တယ် he is kind hearted he isn't kind hearted is he kind hearted isn't he kind hearted far sighted သူကအမြင်ကျယ်တယ်အမျှော်အမြင်ရှိတယ် he is far sighted he isn't far sighted is he far sighted isn't he far sighted short sighted သူကအမြင်ကျဉ်းတယ် he is short sighted he isn't short sighted is he short sighted isn't he short sighted ဒါကတော့ he နဲ့အခြေခံဝကြ၄မျိုးကိုနောက်ကနေပြီးတော့သင်တော်တဲ့ adjective ကလေးတွေကိုအစားထိုးပြီးတော့လေ့ကျင့်လိုက်တဲ့လေ့ကျင့်ခန်းသင်ခန်းစာတွေဖြစ်ပါတယ် now it is နဲ့လေ့ကျင့်မယ် it is easy အဲ့ဒါကလွယ်တယ် it isn't easy အဲ့ဒါကမလွယ်ဘူး is it easy အဲ့ဒါကလွယ်လား isn't it easy အဲ့ဒါကမလွယ်ဘူးလား it is difficult အဲ့ဒါကခက်တယ် it isn't difficult အဲ့ဒါကမခက်ပါဘူး is it difficult အဲ့ဒါကခက်လား isn't it difficult အဲ့ဒါကမခက်ဘူးလား it is expensive အဲ့ဒါကဈေးကြီးတယ် it isn't expensive အဲ့ဒါကဈေးမကြီးပါဘူး is it expensive အဲ့ဒါကဈေးကြီးလား isn't it expensive
အဲ့ဒါကဈေးမကြီးဘူးလား It is important အဲ့ဒါကအရေးကြီးတယ် It isn't important အဲ့ဒါကအရေးမကြီးဘူး Is it important အဲ့ဒါကအရေးကြီးလား Isn't it important အဲ့ဒါကအရေးမကြီးဘူးလားအခုဆရာမျှဝေနေတဲ့ ABC အခြေခံအင်္ဂလိပ်စာပညာဒါနသင်ခန်းစာလေးတွေဟာအင်္ဂလိပ်စာကိုအခြေခံကနေစတင်လေ့လာနေသူတွေအတွက်တရောင်းတနေရာကနေပြီးတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်